နှစ်သက်ဘယ်လိုပဲဖြစ်ဖြစ်အသက်တစ်နှစ်ကြီးလာတာပေါ့နော်နှစ်သက်ကိုရောက်တော့မယ်ဆိုရင်လူတိုင်းပြောကြတာပေါ့အာ new year ဩကြတယ်ပြီးရင်နှစ်ဟောင်းမှရှိခဲ့ပုံမိတို့ပုံမိတယောက်တည်းအမြင်ဆိုနှစ်ဟောင်းမှကြံခဲ့တဲ့ငါဘာတွေလုပ်ခဲ့လဲငါဘာတွေမှားခဲ့လဲဘာငါကောင်းခဲ့တာရှိလဲငါဘာတွေဆုပ်ယုပ်သွားတာရှိလဲကိုကိုအမြဲတမ်းပြန်သုံးသပ်တယ်ပြီးတော့နှစ်သက်မှာအားသက်နဲ့ဘယ်လိုမျိုးခီးဆက်မလဲကိုကိုအမြဲတမ်းဟို motivation တော့ယူဖြစ်ပါတယ်ဟုတ် emotion တော့များတဲ့နှစ်ပေါ့ emotion တော့များတဲ့နှစ်အာဟိုပေါ့2019တနှစ်လုံးอ่ะဘုမိစိတ်အားငယ်တဲ့နှစ်လို့လည်းပြောလို့ရတယ်ဘဝမှာကိုမတင်ထားတဲ့အဲမနစ်ကဒီဇင်ဘာပေါ့ဒါဒီနေ့ဒီဇင်ဘာပေါ့မနစ်ကဒီဇင်ဘာတည်းကစလိုက်တယ်ကိုမတင်ထားတဲ့အဖြစ်အပျက်တွေကိုဘွားတွေရောက်လာတယ်ကိုဘွားတွေအတက်ကြပေါ့နော်စိတ်ပိုင်းဆိုင်ရာကိုထိခိုက်စေနိုင်မဲ့ကိစ္စမျိုးတွေအများကြီးကြုံဖြတ်ခဲ့ရတယ်ကြုံခဲ့ရတယ်အခုချိန်ထိလဲမနစ်ကဒီဇင်ဘာတည်းကကြုံခဲ့တာဒီနေ့ဒီဇင်ဘာထိလဲကြုံတော့မဲပေါ့နော်ဆိုတော့တစ်ခါတလေအရန်စိတ်တက်ကြရတယ်တစ်ခါလေတယောက်တည်းငိုခဲ့ရတဲ့အချိန်တွေလည်းအများကြီးရှိတယ်ကိုပဲပြန်ပြီးအာတင်အားပေးရတဲ့အချိန်တွေလည်းအများကြီးရှိတယ်ခီးမဆက်ချင်တော့လားအောင်ပြိုလဲရတဲ့အချိန်တွေလည်းအများကြီးရှိခဲ့တယ်ဆိုတော့ပြောစရာနဲ့ငိုစရာနဲ့ဘုမိတို့အများကောင်းကောင်းကိုလွန်ဆွဲပြီးဒွန်တွဲခဲ့တဲ့နှစ်လို့ပြောလို့ရပါတယ်။အကောင်းဆုံးတွေပဲမျှော်လင့်တာပါ။2020သည်ဒါဘုမိဘွားမှာကိုယ့်အတွက်မကောင်းတဲ့အရာတွေမှန်သမျှလွတ်ချနိုင်ပြီးတော့ကိုယ့်အတွက်ကောင်းတဲ့အရာတွေကိုမြင်နိုင်စွမ်းနဲ့အဲပေါ့နော်မြင်နိုင်စွမ်းနဲ့စုပ်ကိုင်နိုင်စွမ်းနဲ့လူတစ်ယောက်ဖြစ်ချင်ပါတယ်။အဲဒါကြောင့်အကောင်းဆုံးတွေလည်းစူးစမ်းမယ်။ပြိသက်တော်လည်းအကောင်းဆုံးတွေပေးမယ်။ဘုမိကိုယ်တိုင်လည်းအကောင်းဆုံးလူတစ်ယောက်ဖြစ်အောင်စူးစမ်းနေထိုင်သွားပါမယ်။နှစ်သက်2020မှာဘုမိချေရတဲ့ပြိတ္တတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံပါစေအမြဲတမ်းလူအင်ဆန်တာတွေလည်းတလုံးတော့ပြည့်ဝပါစေလို့ပြီးတော့အမြဲတမ်းဘုမိဆုတောင်းပေးနေကြစကားအတိုင်းပါပဲအားလုံးဘဝမှာဂီတနဲ့ငြိမ်းချမ်းပါစေဆုတောင်းပေးပါရစေ